2023ခုနှစ်အစောပိုင်းကစလို့စစ်ကောင်စီတပ်နဲ့တိုင်းသာလက်နက်ကိုင်အဖွဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ပူးပေါင်းတပ်တွေအကြားတိုက်ပွဲတွေပိုပြီးပြင်းထန်လာပါတယ်။တိုက်ပွဲတွေကြောင့်ဒီနှစ်ဇန်နဝါရီလကနေဧပြီလ21ရက်နေ့အထိစစ်ဘေးဒုက္ခသည်6သိန်း8000ကျော်ဒေါ်လာတယ်လို့မြန်မာမဟာဗျူဟာနဲ့မူဝါဒလိလာရေး အနာသိန်းနှစ်နှစ်အတွင်းစံချိန်တင်တိုးလာတဲ့အခြေအတွေ့ဖြစ်တယ်လို့ISP မြန်မာကထုတ်ပြပါတယ်။ဒုက္ခသည်အများဆုံးရှိတဲ့စကိုင်းတိုင်းမှာစစ်ကောင်စီတပ်ကနယ်မြေရှင်းလင်းရေးကိုဆိုးဆိုးဝါးဝါးပြစ်လုနေတယ်လို့အင်းပတ်ရွာသားတို့ကပြောပါတယ်။ကျွာကအင်ဂျီက600ကျော်ခုနှစ်ရဝန်းကျင်ရှိတယ်ပေါ့နော်။ကျွန်တော်တို့ရွာမီရှုခံရတာကဆူဆူပေါင်း၄ကျင့်ရှိသွားပြီပေါ့နော်။အင်ဂျီပေါ
ဒီကြိုတဲ့မှာလူရတော့တက်နေရရအမုန်းပြီးပြီးတဲ့အချိန်မှာအလိုအပေါ်ကနေဒီကမှာမိုးတန်ခန်းရရှိရပြီးတော့အပူတန်ကိုလည်းခန်းရရပြီးတော့ဒီတတိပင်ငယ်များရရအပူတန်ကြောင့်ဒီမကောင်းတာတွေပါတယ်ကြာခဏခဏပြည့်ရရဟုတ်စုစုပေါင်းလူဦးရေရဲ့သုံးပုံနှစ်ပုံဝန်းကျင်ဦးအိမ်စွန့်ခွာထွက်ပြေးနေရတဲ့ကြားပြည်နယ်မှာလဲစစ်ကောင်စီတပ်ကဆစ်စင်ရေးလုပ်နေတယ်လို့စားနပ်ရိတ်ခါနဲ့ဆေးဝါးတ
ေးဒုက္ခသည်134ဦးသေဆုံးခဲ့တယ်လို့တိုးတက်သောကရင်နီပြည်သူ့အင်အားစု PKTF ရဲ့မေလ1ရက်နေ့ထုတ်ပြန်ချက်မှာပါရှိပါတယ်။စစ်ဘေးဒုက္ခသည်တွေနဲ့ဒေသခံတွေအခုလိုအခက်အခဲဖြစ်အောင်စစ်ကောင်စီတပ်ကတမင်ဖန်တီးထားတာလို့ကရင်နီလူအခွင့်ရေးအဖွဲ့ညွှန်ကြားရေးမှူးကိုပညာကအဝေးပန်ပါတယ်။ကိုယ်ဆောင်မိခင်တွေအတွက်လိုအပ်တဲ့ကွယ်စည်တွေထူပိဖို့အတွက်ကိုယ်ပြဲလာတယ်အခုဆေးလမ်းမိမိတာတွေလမ်းကြောင်းပိတ်ဆို့တာတွေဆေးတွေယူမှုကိုပိတ်ပင်တာပေါ့နော်တန်းပြင်ခမွေးရတဲ့ကလေးကိုလည်းကျွန်တော်ကာကွယ်စည်ထုတ်ဖို့အတွက်လည်းပူတော့ချက်တဲသွားတယ်အဲ့ဒီဟာကဒီကလူကတော့ကလေးတွေအတက်ရှင်ကြတဲ့မှုကိုဒါလိုက်ကိုကျွန်တော်တို့ချုပ်ဖောက်ချင်းဖြစ်တဲ့ပြင်သူတို့ရဲ့ right to development ပေါ့သူတို့ရဲ့တစ်ပတ်ဆိုင်ရာပြဿနာပုံမျိုးတိုးတက်မှုပါတို့အားချက်တက်လိုက်တယ်ပေါ့နော်ဒုက္ခတဲ့အရေးကူညီနေသူတူကတော့တဟုန်လိုကြီးထွားလာတဲ့စစ်ဘေးဒုက္ခတဲ့အရေးအကျက်အတဲကိုနိုင်ငံရေးနိလန့်နဲ့ဖြည့်ရှင်းဖို့လိုအပ်နေပြီလို့ထောက်ပြပါတယ်။နိုင်ငံရေးပြည်ထနာကိုနိုင်ငံရေးနဲ့ဖြည့်ရှင်းရမယ်။စီးရဲနဲ့ပဲဖြည့်ရှင်းမယ်ဆိုအကုန်လုံးလက်နက်ကင်မှကြောက်နေကြောက်ထူထူပြစ်ကြပေါ့။ဒါပဲရှိရပေါ့နော်။နိုင်ငံရေးပြည်ထနာကိုအမြန်လုံးဖြည့်ရှင်းနိုင်မှငြိမ်းချမ်းနိုင်မှဒီလူတွေရဲ့တက်တာရာကြောင်းကိုကျမတို့ရှာကြံမှတ်လုပ်နိုင်မှဖြစ်တယ်။တစ်ဖက်ကလည်းတင်းမှမယ်တစ်ဖက်ကလည်းတင်းမှမယ်ဆိုပြတ်သွားရုံပဲရှိပါပေါ့နော်။ခံရတာကတပတ်လုံးကခံရနေတယ်။ဒါပေမဲ့ကျမတို့ကကြည့်ရမှာကဘလူးနဲ့တားတဲ့မိခင်ရဲ့တားလူခန်းပုံစံကိုကျမတို့ကြည့်ရမှာပေါ့။အဲ့ဒီလိုမဖြည့်ရှင်းနိုင်ရင်စားနပ်ရိက္ခာနဲ့ရာသီဥတုတန်ကြောင့်စစ်ဘေးဒုက္ခတဲ့တေဆုံထိခိုက်မှုတွေဆိုးဆိုးဝါးဝါးဖြစ်လာနိုင်တယ်လို့သူကသတိပေးပါတယ်။ဒုက္ခတဲ့အရင်းနဲ့ပတ်သက်လို့စစ်ကောင်စီရဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီစီမံခန့်ခွဲရေးလုပ်ငန်းအဖွဲ့ဥက္ကဋ္ဌအပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဦးကိုကိုလိုင်ကို RFA ကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့ဖုန်းလက်ခံမဖြေကြပါဘူး။ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာပေါင်းစပ်ညှိနှိုင်းရေးယုံ UNOCHA ကို RFA ကအီးမေးလ်ကနေမေးမြန်းရမှာ2023ခုနှစ်အတွင်းမြန်မာနိုင်ငံကလူ၄သန်းခွဲကိုလူသားချင်းစာနာမှုဆိုင်ရာအကူအညီပေးဖို့ရှိတယ်လို့မေလ2ရက်နေ့မှာအကြောင်းပြပါတယ်။အဲ့ဒီအထက်မှာနေရက်စွန့်ခွာထွက်ပြေးနေရတဲ့စစ်ဘေးဒုက္ခသည်1.6သန်းလဲပါဝင်တယ်လို့ဆိုပါတယ်။လူသားချင်းစာနာမှုဆိုင်ရာအကူအညီတွေပေးတဲ့အခါကူညီခွင့်အဟန့်အတားတွေရှုပ်ထွေးတဲ့လှုပ်ထုံးလှုပ်နီးတွေနဲ့ကူညီပေးနေသူတွေအပေါ်တိုက်ခိုက်တာတွေရမုံငွေနှဲပါလာတာတွေလည်းရှိတယ်လို့ UNOCHA ကပြောပါတယ်။ UNOCHA ရဲ့စီးရင်နေအရာလက်ရှိမြန်မာနိုင်ငံမှာနေရစွန့်ခွာထွက်ပြေးနေရတဲ့ဒုက္ခသည်1.8သန်းကျော်ရှိလာပြီဖြစ်ပါတယ်ရှင်။ကျွန်မခတ်မှာပါ RFA ရုံးချုပ်တီရှိရာ Washington DC ကတင်ပြခဲ့ပါတယ်။